တွေဖြစ်ပြီးဆိုရင်အဓိကဒုက္ခရောက်ကြရတဲ့သူတွေကတော့ကလေးတွေ၊တက်ကြီးရွယ်ဦးတွေနဲ့အမျိုးသမီးတွေပဲဖြစ်ကြပါတယ်။တဟန်း၊တမန်ဒီကချင်ပြည်ဒုက္ခတွေတွေဟာဆိုလို့ရှိရင်ဒီကချင်ပြည်နယ်ထဲမှာဒါမကပြည်ရင်ဒီ KIA အုပ်ချုပ်နေနေတွေထဲမှာရောပေါ့နော်ခလုံးနေကြသလိုအခုလိုဒီရှမ်းပြည်နယ်မြောက်ပိုင်းဘက်မှာလည်းတလျှောက်မှာလည်းခလုံးနေတဲ့ဒုက္ခတွေတွေရှိပါတယ်ဒီတစ်ပတ်မှာတော့ဒီနမ်ခမ်းမြို့နယ်မှာလာရောက်ပြီးတော့ခလုံးနေကြတဲ့ကချင်စစ်ပြည်ဒုက္ခတွေတွေနဲ့ဒီတအားလူမျိုးပေါ့နော်တအားပလောင်စစ်ပြည်ဒုက္ခတွေတွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့မှာကချင်လက်နက်ကိုင်အဖွဲ့နဲ့အစိုးရတို့ကြားမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးလာကြတဲ့တအန်းဒုက္ခသည်တွေရဲ့နေဝန်းညီဒုက္ခသည်စခန်းတွေကကလေးမူတွေတောင်းလေးပဲဖြစ်ပါတယ်။ဘယ်တောင်းကြမှာဘလားလားဆိုလို့ဒီကလေးတွေဟိုနေ့စဉ်သုံးတဲ့ပစ္စည်းတွေဘာတွေကြတော့ဘယ်ရောက်ကြည့်ရလဲ။ကျွန်တော်မောင်ဆယ်ကဘာမှမရှိဘူးကလေးတွေသူတို့ဘလို့ထိန်းတယ်ထက်တန်းကလေးတွေအနေနဲ့ကတော့နမ်ခမ်းမြို့တွင်ကအစိုးရအကြောင်းတွေမှာစတင်ကြားနေကြရတာပါမြန်မာအစိုးရနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကြားအပြစ်ခတ်ရေးဆွဲရေးအတွက်ဆွေးနွေးနေကြတဲ့ဆိုပေမဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတွေမှာတိုက်ပွဲတွေကဆက်ရှိနေသေးပါအထူးကတိုင်းဒေသလက်နက်ကိုင်အဖွဲ့တွေအနက်ကချင်ပြည်လွတ်လပ်ရေးတပ်မတော် KIA နဲ့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့ကတော့တဖွဲ့ချင်းအနေနဲ့အစိုးရနဲ့အပြစ်ရလက်မှတ်မထိုးရသေးပါဘူးလက်မှတ်မထိုးရသေးတာနဲ့အညီတိုက်ပွဲတွေဟာကချင်ပြည်နယ်အတွင်းမှာရောရှမ်းပြည်မြောက်ပိုင်းအတွင်းမှာပါဆက်ပြီးဖြစ်နေသေးပါဒါ့အပြင်အပြည့်ရက်လက်မှတ်ရေးထိုးထားတဲ့ SSPP SSA ရှမ်းပြည်တပ်မတော်မြောက်ပိုင်းမှာလည်းတိုက်ပွဲတွေဆက်ပြီးဖြစ်နေတာကြောင့်ရှမ်းပြည်မြောက်ပိုင်းကရွာသူရွာသားတွေအများပြားဟာလည်းဒုက္ခသည်တွေဖြစ်နေကြပါတယ်ဒုက္ခသည်တွေဟာတအံ့ပလောင်ယဉ်ကျေးမှုအဖွဲ့ရဲ့တင်းကျိုင်းမြေနေရာမှာတအံ့အမျိုးသမီးအဖွဲ့နဲ့တခြား NGO အဖွဲ့တွေရဲ့အကူအညီနဲ့အခုလိုခိုလုံခွင့်ရလာတာလို့ဆိုပါတယ်။2011ခုနှစ်ကတည်းကဒီကိုရောက်နေကြတာလို့ပြောပါတယ်။ခင်အပေါ်မှာစစ်သားတွေတွေ့လို့ချင်းတို့ဖမ်းမယ်ဗညာတော့တို့ဖနက်တချို့ပြမချစ်ချင်းမမောနေဒီမဝင်းကြီးရဲ့ချစ်ချစ်ချင်း6လာခဲ့ပေါ့6တောက်တွေတော့မပေါ့ကုန်တယ်အဲ့လိုမျိုးကျတော့ကိုဝန်ဆောင်မွေးခဏိကိုဝန်ဆောင်တွေလက်ပါတယ်မွေးပြီးတဲ့ရက်3ရက်မိခင်တွေလက်ပါတယ်အဲ့လိုမျိုးဖားဖူးဖားတွေလက်ပါတာတော့ဒုက္ခရောက်တယ်ကျမတို့တို့လိုထွက်ပြေးတာတော့အဲ့ပုံထားတဲ့စပားတွေလက်ပျက်စီးကုန်တဲ့ကြွဲတွေကိုနွားတွေကိုဆွဲစားကုန်တာမရှိတော့ဘူးလေလည်းဟန်ကုန်ပြီးအိမ်ထဲလည်းမရှိတော့ကျမတို့အိမ်ဆုံးလက်ပြာအာဒီမန်လို့ရဆိုအိမ်တော့အိမ်မှာပဲကြံနေပြန်တော့အိမ်ဆောက်ထားတဲ့အိမ်မှာကြံနေကျမတို့လူမျိုးထရိုင်တော့မရှိတော့ပျက်စီးကုန်လို့ပြောပဲကျမတို့လည်းနမ်ခမ်းမြို့တွင်းမှာနေဝင်းဤတအံဒုက္ခသည်စခန်းပြင်စိန်မောက်ပန်လုံးဂျော်ဝမ်းဂျော်တူစတဲ့ကချင်ဒုက္ခသည်စခန်း၄ခုနဲ့ဆိုရင်အလုံး၅ခုရှိတာပါတအံပလောင်ဒုက္ခသည်စခန်းကတော့အဲ့ဒီခြေကတစ်ခုပဲဖြစ်ပါတယ်သူတို့တွေကတော့ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ကချင်လက်နက်ကိုင်အဖွဲ့ KIA နဲ့အစိုးရတို့ကြားကတိုက်ပွဲတွေကြောင့်ထွက်ပြေးလာကြတာပါစကြမတို့ဒီခြေတာဆောက်ပေးတဲ့အဖွဲ့စီးရဲ့ UNHCR ကပုံးဒီဆောင်ဒီချင်းတောင်ဒီအုတ်ခွက်ပကံနေလက်ပေးပါတဲ့အရင်နေ့ကကျမတို့ရောက်တဲ့ဆဆရောက်တဲ့အချိန်မှာဆန်နေကြတော့ဒီတခု work food ကလာတိုင်းလာတိုင်းတော့ထုတ်ပေးပါတယ်ဆန်တယောက်ကို၅ပြည်လုံးနဲ့၅ပြည်နဲ့၄ဘူးလုံးနဲ့အဲ့လိုမျိုးထုတ်ပေးပါတယ်ပတ်စံကြတော့ KMS အကခါတိုင်းပတ်စံတယောက်ကို9000လုံး1000ဟင်းပူနာ6000ဟင်းပူအဲ့လိုမျိုးထုတ်ပေးတယ်ဒါပေမဲ့မပေးတာလေးလားရှိပြီအဲ့လိုမပေးတော့လေကောက်ကူရုံးကန်ရတာပေါ့အခက်ခဲတော့ရှိတယ်ပေါ့ဒီမှာနေစားရှိရင်တော့ကျမတို့3000ရလဲသွားပါတယ်1000ရလဲကျမတို့သွားပါတယ်ဒါပေမဲ့
คุณดีเยอะต่อตัวมาลาขอได้ดูแลไม่ชีบูชมดีได้ไม่ชีดูต่อได้มาชีได้พี่ว่าดีไปช้าซะแล้วทุกคนเด็กคนนี้ฮะส่วนน้ำคำอยู่ด้วยมาชีอาพี่เด็ดวันนี้ฮะทั้งเข่งแค่แครีจ้าไม่ได้ส่วนนั้นส่วนต้องส่วนบางบีโร่อาการจะคันได้หนึ่งใจอะไรเอ้ยตัวรีการ์โร่จังหวะกับเช่นทุกคนเด็กคนงาทุกคนเด็กรีเบ็ปเสร็จไปเลยแล้วนี่ฮะแค่เด็กพี่เด็ดดีอาการที่มาไปขันใจอะจะมาไปเอียร์เลยจะมาไปทำใจอะแต่นี่ที่จำบอกก็สักนักท่องสักดิสิมาเซนนาลังซาเลยนะจังดีนักท่องสักดิสิซาพี่ดีน่าไว้มาเกี่ยนอะไรปีชิงปีนี้มาสิ้นเดือนเนี่ยทุกคนเลยที่ดีมาลาคูลงเนี่ยทุกคนเลยอารมณ์ปีชิงปีนี้มาสิ้นเดือนเนี่ยเป็นสิ่งที่ว่าบ้าไม่เสร็จน่าเอ็นทองสู้อ่ะคนเส้นเนี่ยต้องเอ็นทองพี่เราคุยไม่ได้เลยซาซาเยาว์เราเรียกชื่อมาลูที่จะเข้าเดสคันหนูซาไปมาโรกระเป๋าสั้นในขาเพื่อ WFP UNHCR KBC กับเช่นในเช่นเพื่อโชว์ TWO ตามยูดมีเพื่อเนี่ยแต่ถ้าสุยามหัวเด็กเพื่อที่จะโชว์กันเนี่ยรู้อัตราเรียกว่าท้าวปังกุนีนี่บ้าเลยจากเป็นแม่ UNHCR ตีมาบิวจะเข้าเดสคันหนูรอมหอบเอาทุกคนเด็กเด็กก็เลยตัวพี่ล่ะแกอยากได้จงูอะคุลูจับยาบาร์เลยโอ้ชั่วโมงดูขันซาละวะเจ้าเลยเจ้าเลยสิกเลยอ่างเลยเออปุ๊ดูกูมาอากูอาทายามีบริโนเออเป็นตู้ชั่วโมงลูกยอมเลยเออเป็นเลดี้เป็นยามลูลูชั่วโมงเป็นมีลำไปก็รู้สิบแปดเดือนสิบแปดรู้เป็นมาคุยามลูลูอินเปรียบแต่พูดอาขันซาအခုအချိန်နေမှာတော့ရိတ်ခါထောက်ပံ့မှုတချို့ဖျက်တောက်ခံထားရတဲ့အတွက်အခက်အခဲတွေလည်းကြုံနေရတယ်လို့ဆိုပါတယ်။ငကိုပင်းနေကြဟင်းပိုးရိတ်ခါဖျက်တောက်ခံရတာ၅လနီးပါးရှိပြီလို့ပြောပါတယ်။ဟင်းကြီးရှိကြတော့ကျွန်တော်တို့အခက်အခဲတော့များကြီးရှိနေတာပေါ့နော်။ဒီလိုလို့ဆက်တော့မှကျွန်တော်တို့တပတ်လောက်ဆိုတော့ကျွန်တော်တို့ဟင်းပိုးဖက်မှာဆိုတော့အခက်အခဲရှိနေပြီပေါ့။นี่คือโดนเสร็จทิ้งกัน25ลําพูอจุยกัดทาดีเลยทิ้งพูเนี่ยยิงพูมาละเฉยเจ้าจนทิ้งกันแล้วจนตองบ่มาอจุยเนี่ยต่อยอีกครั้งอ่ะนอกเลยยอมมาทําเป็นทีมเลยครับทุกคนได้สแกนไหนมาจ้องเหนื่อยด้วยกะเลก็รออยากเสียจนสิชื่ออ่ะบาอารมณ์หานําคันอยู่เลยก็ซวยอ่ะจ้องเหนื่อยมาตัดนี่จ่ายอ่ะบาดิอะของอะกองเนาะ3ซองตะซองทีอะซองเนี่ย2ซองก็ได้นะทีอะชีตะซองโหลูบล็อกๆแหละทําไมถึงมีจ้าซื้อมิตาสุอ่ะตะโชอคองนี่จ้ะแล้วมิตาสุก็แล้วใช่ดิ20วันจริงๆอ่ะသူတို့ဒီအနေနဲ့နေရက်ကိုစွန့်ခွာလာရတာ3နှစ်လောက်ရှိပြီဖြစ်ပြီးနေရက်ရင်းကိုပြင်ဆင်ကြပေမဲ့အခုချိန်ထိတော့အခြေအနေကမပေးသေးဘူးလို့ပြောပါတယ်ဖြစ်နေရင်မြန်မြန်ကြီးချပ်ပြီးမှကိုဒေသကိုပြင်ဆင်တယ်အဲဒီစစ်စစ်ကိုအမစလီရှိပေမဲ့လေရှိတယ်လေနဲ့ကိုကောင်းကောင်းစားတယ်အဲဒါပေမဲ့လေသူကိုအင်ဆိုလို့ရှိရင်တော့ဖြစ်လို့ကိုစစ်လွတ်လပ်စွာနေရတယ်လေအဲ့တော့ကိုကတော့ဒီကြည့်ရတာပေါ့အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာငြိမ်းချမ်းရေးကိစ္စအပြစ်ခတ်ရစေးရေးကိစ္စတွေကိုဆွေးနွေးနေကြတဲ့ဆိုပေမဲ့တည်လည်မှုမရရှိသေးတာကြောင့်ဒုက္ခသည်တွေရဲ့နေရပြန်ရေးဟာဆိုရင်အလန်းဝင်းနေသေးပဲဖြစ်ပါရဲ့ရှင်။